အစာပိုင်းမှာသူမငင်းကျင်ခဲ့ပေမဲ့လစာက1 လဒေါ်လာ100သူညဆိုတာကြားလိုက်ရချိန်မှာတော့ချက်ချင်းသဘောတူလိုက်တယ်။အဲ့ဒီညမှာဆရာကသူမကိုစီးပွားရေးညစာစားပွဲတစ်ခုစီခေါ်သွားခဲ့တယ်။သူမရဲ့အလှကြောင့်ဖောက်တဲ့တယောက်ကအနှောက်ယှက်ပေးဖို့ကြိုးစားခဲ့ပေမဲ့ရှောက်ကချက်ချင်းဝင်တာပြီးသူ့အတွင်းရေးမှုနဲ့ဝေးနေရန်တတိပေးခဲ့တယ်။အဲ့ဒီအချိန်မှာတော့အမျိုးသမီးကဒီလူဟာတကယ်တမ်းသဘောကောင်းတဲ့သူတယောက်ဖြစ်တယ်လို့စတင်ထင်မြင်လာခဲ့တယ်။ညစာစားပွဲပြီးတဲ့အခါရှောကအယမ်းမှုနေခဲ့တယ်။သူမကအိမ်ပြန်ပို့ဖို့ပြင်နေတော့ဆန်ကသူမရဲ့ဒီနေရာကိုခြေရာခံပြီးရောက်လာခဲ့တယ်။ကောင်လေးကရှောကိုမြင်လိုက်တာနဲ့သူ့ဖခင်ဖြစ်ကြောင်းတေချာသွားတယ်။မျက်လုံးတွေနဲ့မျက်နှာမူရာတွေကအလွန်တူနေခဲ့တယ်။ဒါပေမဲ့အမျိုးသမီးကအလင်းအမြန်ဝင်ထားလိုက်တဲ့တားရဲ့လှိုးဝက်ချက်ပေါ်သွားရင်အလုတ်ထုတ်ခံရမှာကိုကြောက်တာကြောင့်ရှောဟာသူ့အဖေမဟုတ်ဘူးလို့လိန်ပြောခဲ့တဲ့ကောင်လေးကမကြည်မနှက်နဲ့ပဲယုံကြည်လိုက်ရတယ်။နောက်နေ့မှာတော့အမျိုးသမီးကတားဖြစ်သူဖျားနေတာကိုတွေးလိုက်ရတယ်။အိမ်မှာတယောက်တည်းမထားခဲ့ချင်တာကြောင့်အလုပ်ကိုခေါ်လာခဲ့တယ်။ဒါပေမဲ့မန်နေဂျာကမြင်တာနဲ့ပြင်းပြင်းထန်ထန်စူပူချိန်မောင်းပြီးအလုပ်ခွင်ကိုကလေးထင်းချောင်းလိုမသုံးဖို့ပြောကကလေးကိုချက်ချင်းပြန်ပို့ခိုင်းခဲ့တယ်။အဲ့ဒီအချိန်မှာပဲရှောရောက်လာခဲ့တဲ့ကုမ္ပဏီစီးမြင်းထဲမှာဝန်ထမ်းတွေကလေးခေါ်လာတာကိုတားမြစ်ထားတာမရှိကြောင်းပြောပြီးလက်ထောက်ကိုရုံးခန်းတစ်ခန်းအားကလေးများခန်းဖြစ်ပြောင်းလဲပေးဖို့ညွှန်ကြားလိုက်တယ်။အဲ့ဒီနေ့ကစပြီးဝန်ထမ်းအားလုံးဟာမိမိတို့ရဲ့ကလေးတွေကိုအလုပ်ခွင်သို့ခေါ်ဆောင်လာခွင့်ရရှိသွားခဲ့တယ်။အမျိုးသမီးကတော့ဆရာရဲ့ကျင်နာမှုအတွက်အလွန်ကျေးဇူးတင်နေခဲ့တယ်။